ညာကလူတွေကိုဥဆောင်တဲ့အခါမှာတင့်ကိုလွယ်ကူစေတယ်။ပညာကလူတွေကိုဥဆောင်တဲ့အခါမှာသူများအတွက်ခက်ပါတယ်လို့ပြောတဲ့အရာတွေကတင့်အတွက်လွယ်လေ။တင်ကပညာရှိတဲ့အတွက်ကြောင့်မို့လို့ပညာနဲ့လွယ်ကူစွာလှုပ်ဆောင်နိုင်လိမ့်မယ်။မခက်လို့မဟုတ်။ဒါပေမဲ့ပညာကတင့်ကိုလွယ်ကူစေ။လူတွေဥဆောင်နေဆိုတာခက်တဲ့အလုပ်တစ်ခုဖြစ်တယ်နော်ကျမတို့မောရှေဥဆောင်ခြင်းဝင်မယ်ကြည်ပါမောရှေနော်ဒီလောက်ခေါင်းမာတဲ့ဣသရေလလူတွေကိုနော်နှစ်40ကျော်ဥဆောင်ရတယ်မလွယ်ဘူးဖြစ်တယ်နော်ချို့ဆိုကိုယ့်ကိုယ်ကိုယ်တော့တတ်သေးသွားမှာနော်ဒီလိုလူအုပ်စုကိုဥဆောင်ရမယ်ဆိုရင်နေ့တိုင်း complain တတ်တယ်ဘာလို့ဘေးဘေးမကြည်နပ်ဘူးနော်အကောင့်တစ်ခုမှမပြောဘူးအမြဲတမ်းမှနော်ပြဿနာပဲယူယူလာတာအဲ့တော့မောရှိရဲ့အလုတ်ကတော့ကျမတို့ကျန်းစာတစ်ပိုက်မှာဆိုရင်မြင်ရတယ်မနက်ကနေညအထိတရားစီရင်ရဘလို့ရံဖြစ်လဲဆိုဒီဖွဲ့ကြီးနော်ကျမတို့ကမှဟိုကိုသားသမီးတွေရံဖြစ်ရင်တော်တော်ခေါင်းနောက်တာဖြစ်တယ်နော်ဒီမှာမနက်ကနေညအထိဖြည့်ရှင်းရတာပြဿနာဒါပေမဲ့မောရှိကဘလို့မျိုးဒီလူတွေကိုဥဆောင်နိုင်တာလဲမောရှိရဲ့ဥဆောင်နိုင်တဲ့ဖျားပေးတဲ့ဉာဏ်ပညာကြောင့်ဖြစ်တယ်ဖျားကသူ့ကိုဒီလောက်လူအုပ်အများကြီးနော်တကယ်ကိုမောရှိရမင်းသားတယောက်ကဲ့သို့မောရှိရရှင်ဘရင်တယောက်ကဲ့သို့တရားသူကြီးတယောက်ကဲ့သို့သူတို့ကိုဥဆောင်ရတာဖြစ်တယ်နော်အဲ့တော့တရားသူကြီးကြောင်းလဲဆင်းခဲ့တာမဟုတ်ဘူးဘရင်တယောက်လဲမဟုတ်ဘူးဒါမဲ့သူဟာဘာကြောင့်လုံနိုင်လဲဆိုဉာဏ်ပညာရှိတဲ့အတွက်ကြောင့်ဖခင်ကသူ့ကိုဉာဏ်ပညာပေးတယ်ဒီဖခင်ကတင့်ကိုဉာဏ်ပညာပေးမယ်မောရှိလိုပဲတင်ဟာစာငတ်တယ်ဆိုမောရှိလိုပဲတင်ကဖခင်သခင်ထံကိုတွားတက်တဲ့သူဖြစ်မယ်ဆိုရတဲ့ဉာဏ်ပညာပေးမယ်လူတွေကလည်းတယောက်နဲ့တယောက်မတည့်လူတွေကလည်းတခါတလေကိုယ့်ရဲ့နော်သဘာဝတွေကဆိုးသွမ်းတဲ့အရာတွေရှိတယ်လူချို့တွေကအတင်မတင်ထားတဲ့ surprise တွေတင်တွေ့ဉာဏ်အဲ့ဒီကမှတင်ပညာလို့အတရိစံယုံကြည်ပါတရိစံတွေကတကောင်နဲ့တကောင်ကတကယ်မျက်နှာချင်းဆိုင်တွေ့ရင်ကြိုက်ကိုကြိုက်ကြားနဲ့ချင်းသေးနော်ချစ်သက်တွေနဲ့အကြားတွေတွေ့ရင်ကြိုက်ကိုကြိုက်မှာဒါပေမဲ့ဘာဖြစ်လို့သူတို့မကြိုက်ဘူးလဲဆိုတော့တရိစံယုံကိုဦးစီးတဲ့လူရဲ့ပညာကြောင့်ဖြစ်တယ်သူကဘာလုပ်လဲတရိစံတွေကိုတကောင်နဲ့တကောင်ကြားမှာခြံခတ်လိုက်တယ်သူကနော်ပြီးရင်အဲ့ဒီလူတွေကိုကြော်လာလို့မရအောင်သူတို့ရဲ့ဒီဒီဝန်းကျင်တစ်ခုကိုတိဆောက်ထားပေးတယ်အဲ့ဒီအရာကတကောင်နဲ့တကောင်တက်ခိုက်ဖို့နော်ထီတွေ့ဖို့အတွက်အစည်းအသားလုပ်လိုက်တယ်အဲ့တော့ဒီခေါင်းဆောင်မှုကလည်းဒီတိုင်းပဲပညာရှိရင်တင်းရဲ့လုပ်ငန်းခွင်ထဲမှာလူတွေမတည့်ပဲနဲ့နေမှာမဟုတ်နော်တင်းပြောသူတို့တွေတင်းမတည့်ဘူးဘာလို့လုံးဝမလဲမသိဘူးနော်တင်းပညာရှိရှိကိုင်တွေတက်ဖို့ပဲလိုတာသူတို့ရဲ့ဇာတိကိုသင်ပြောင်းလဲဖို့မစဉ်းစားနဲ့တခါတလေကြာနော်သူတို့ရဲ့အကျင့်တွေကဒီတိုင်းပဲရှိနေမှာဒါပေမဲ့ခေါင်းဆောင်ခေါင်းကဘာလို့တက်လဲဆိုလို့ရှိရင်အဲ့ဒီအခြေအနေမှာမပြည့်စည်ရနော်ဘယ်သူမှမပြည့်စည်ရဘယ်သူမှမထိခိုက်ရကိုယ်လည်းမထိခိုက်ဘူးအလုပ်လည်းမထိခိုက်ဘူးအချင်းချင်းလည်းမထိခိုက်ကိုင်တွေတက်တာဖြစ်တယ်အဲ့ဒါကဘာလဲပညာ